ကြည့်တယ်ဟုတ်တယ်တောက်ပင်မှာအများကြီးပဲကြီးကြီးရပို့ပင်မှာကြီးနေဟုတ်လိုက်တယ်အဲ့လက်နဲ့ပဲဖြုတ်ကောင်းပါအများကြီးပဲအပြင်မှာခါပြီးခုံနေ